င်လာမနက်ခင်းပါရှင်။ကချင်သတင်းဌာနခင်ကြီးရဲ့ဇွန်လ18ရက်နေ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ဒီမနက်မှာကြားမဲ့သတင်းတွေထဲမှာဆိုရင်တရုတ်နေဆက်ကုံသွေးရည်မျိုးဖြစ်တဲ့ကမ္ဘာဒီမျိုးမှာခရီးတွေကကုန်ကားနဲ့စီကားတွေပိတ်မိနေစေဖြစ်တဲ့ကြောင်းဝိုင်းမော်မျိုးနဲ့မြစ်နာမျိုးတွေမှာတော့ဆက်သုံးစီတွေပြက်လက်နေပြီဖြစ်ပါတယ်။မိုးကောင်းမျိုးမှာစစ်တပ်ကမနေ့ကစပြီးမျိုးတွင်းနေရာနဲ့စစ်စေးရည်တင်းကျပ်နေတဲ့အပြင်ဆက်သုံးစီဆယ်တွေမှာလည်းစီအကန့်တက်နဲ့ရောင်းခွင့်ပေးဖို့စောင့်ကြည့်တာတွေလုပ်နေတယ်ဆိုတဲ့။ကျမ်းပြင်းနေမြောက်ပိုင်းလားရှုမြောက်ဝင်ထက်ကိုစစ်တပ်ကပိတ်လိုက်ပြီးမြို့သွင်းစစ်ရေးပြင်ဆင်တာတွေလုပ်နေတယ်ဆိုတဲ့တွင်နဲ့တူတခြားထူးခြားတဲ့တွင်ကိုကျမစင်မီနဲ့အမှုကတင်ဆက်ပေးပါမယ်ရှင်။ဘူကောင်းမြို့မှာစစ်တပ်ကမနေ့ကစပြီးမြို့သွင်းနေရာနဲ့စစ်စေးတင်းကျပ်နေတဲ့အပြင်ဆက်သုံးစီဆိုင်တွေမှာလည်းစီကိုအကန့်တက်နဲ့ရောင်းခွင့်ပေးဖို့စောင့်ကြည့်နေတယ်လို့ဘူကောင်းဒေတာကနေကပြောပါတယ်။မနီကရှာပြီး73ကြီးတွေကိုပါဆယ်ဝယ်ယူခွင့်မပြုတော့တဲ့အပြင်ကားတစ်စီးမှာ3000ကျပ်အများဆုံးဝယ်ယူခွင့်ပြုနေတယ်လို့သိရပါတယ်။ဒါပြင်လမ်းသွားလမ်းလာအရက်သားတွေကိုကားဆိုင်ရဲ့ဖုန်းတွေကိုအဓိကစစ်ဆေးနေပြီးတော့ VPN app ထည့်ထားတဲ့သူတွေကိုဒဏ်ရိုက်တာတွေဆက်တိုက်လုပ်နေတယ်လို့ဒေတာကနေကပြောပါတယ်။အလားတူမုံညင်နန့်ခွင်ဟိုပင်ရွာအထွတ်ပြည်တော်စုလမ်းမပေါ်မှာလည်းစစ်တပ်နဲ့ SND တပ်တွေလမ်းသွားလမ်းလာအရက်သားတွေကိုစစ်ဆေးပြီးတော့ငွေကြေးတောင်းခံနေတာတွေရှိတယ်လို့လည်းသိရပါတယ်ခင်ဗျာ။အိန္ဒိယနိုင်ငံမဏိပူရပြည်နယ်အင်ဖာကျင်းထောင်ထဲမှာဖမ်းဆီးခံထားရတဲ့မြန်မာမျိုးသား30ဝန်းကျင်ဟာအစာငတ်ခံပြီးဆန္ဒပြနေကြတယ်လို့နိုင်ငံတကာသတင်းတွေမှာရေးသားဖော်ပြထားပါတယ်။ဆန္ဒပြကြရတဲ့အကြီးကအကြောင်းရင်းဟာအိန္ဒိယအစိုးရဘက်ကနေအကျဉ်းသားတွေကိုစစ်ကောင်စီအစိုးရထံအသေးအကျက်လွှဲပြောင်းဖို့ပြုလုပ်နေတာကြောင့်ကိုယ့်စစ်စင်းနဲ့ကိုယ်နေရပြန်ဖို့တောင်းဆိုနေကြတာဖြစ်တယ်လို့လည်းဆိုပါတယ်။ဒါအပြင်ပြီးခဲ့တဲ့မေလနဲ့ဇွန်လလဆန်ပန်အတွင်းမှာလည်းမြန်မာအကျဉ်းသား89ယောက်ကိုမနီပူရပြည်နယ်အစိုးရကနေဆက်ကိတ်ကတ်နဲ့တဆင့်စစ်ကောင်စီအဖွဲ့ထံလွှဲပြောင်းပေးခဲ့တာတွေရှိပါတယ်။အင်းနဲ့အစိုးရအနေနဲ့ခုလိုလုပ်ရဟာဒုက္ခတွေတွေကိုအန္တရာယ်ရှိတဲ့နေရက်ကိုအတင်းအကျပ်ပြန်မပို့ရေးသဘောတူညီချက်ကိုချိုးဖောက်ရရောက်တယ်လို့လည်းနိုင်ငံတကာဖွဲ့စည်းတွေကထုတ်ပြန်ခဲ့ကြောင်းသတင်းတွေရဲ့ဖော်ပြချက်အရသိရပါတယ်ရှင်။ကချင်ပြည်နယ်ဝိုင်းမော်မြို့နောင်ဟီးကျေးရွာကနေအင်ကန်းရွာဘက်ကိုထွက်ပြေးတင်းဆောင်လာကြတဲ့ဆစ်ဆောင်ပြည်သူတွေဝမ်ပြက်ဝမ်ရှော့ယောဂအဖြစ်များနေတဲ့အတွက်ဆေးဝါးကူညီထောက်ပံ့မှုတွေလိုအပ်နေပါတယ်။နောင်ဟီးကျေးရွာကဆစ်ဆောင်ပြည်သူတွေခေလုံတဲ့နေရာမှာအဓိကအဖြစ်တောက်ရည်သုံးရည်တွေခက်ခဲနေတဲ့အတွက်အရာဝင်မြေကိုတာအဓိကအသုံးပြုနေရတာပါ။ဒါပေမဲ့လည်းတောက်ရည်သုံးရည်အဖြစ်အသုံးပြုနေတဲ့အရာဝင်မြေဟာမတန်ရှင်းတော့တဲ့အတွက်ဆစ်ဆောင်ပြည်သူအလုံးဟာဝမ်ပြက်ဝမ်ရှော့ယောဂခံစားနေရတာဖြစ်တယ်လို့နောင်ဟီးကျေးရွာကဆစ်ဆောင်တွေကပြောရတယ်လက်ရှိအင်ကန်းမှာထွက်ပြေးတိမ်းရှောင်နေတဲ့နောင်ဟီးရွာဆစ်ဆောင်တွေဟာအင်ဂျင်နီယာဝန်ကြီးရှိပြီးတော့ဆစ်ဆောင်တွေနေထိုင်ဖို့အဆောင်တွေစောက်ထားပေမဲ့လည်းအင်တာနက်ရေသွင်းတွေစောက်လို့တာမပြီးသေးတဲ့အတွက်အင်ကန်းကျေးရွာမှာရှိတဲ့ပြည်သူတွေရဲ့နေအိမ်တွေမှာပဲလူခွဲပြီးနေကြရတယ်လို့သိရပါတယ်ခင်ဗျာတရုတ်နေဆက်ကုံသွေးရည်မျိုးဖြစ်တဲ့ကမ္ဘာဒီမြို့မှာတော့ခီးတွေကကုန်ကားအစည်းရေ900ဝန်းကျင်ပိတ်မိနေစေဖြစ်ပြီးတော့အဲ့ဒီထဲမှာစီပေါ်စာကအစည်းရေ300ဝန်းကျင်ပါဝင်တယ်လို့သိရပါတယ်။ခုလိုစီကားကုန်ကားတွေပိတ်မိနေပြီးအဝင်မရှိတော့တဲ့အတွက်မြစ်ကျနားမြို့နဲ့ဝိုင်းမော်မြို့မှာတော့ကုန်စည်နှုန်းတွေမြင့်တက်နေတဲ့အပြင်မနေ့ကစလို့73စီလည်းပြက်လက်နေပြီဖြစ်ပါတယ်။ကမ္ဘာဒီမြို့အနီးမှာရှိတဲ့စတုံးမြို့ကိုကေပူပေါင်းတပ်တွေကဇွန်လ17ရက်နေ့မှာအပြစ်သက်သိမ်းပိုက်လိုက်တဲ့နေ့ကစပြီးဝိုင်းမော်ကမ္ဘာတီလမ်းပိုင်သွာလာခွင့်ကိုပိတ်ထားတာကြောင့်ကုန်ကားတွေကမ္ဘာတီမြို့ထဲမှာတောင့်တင်နေတာအခုဆိုရင်6ရက်ထိရှိလာပြီဖြစ်ပါတယ်။ဒါပြင်ဝိုင်းမော်မြို့နယ်ထဲမှာစစ်တပ်နဲ့ကေအေတပ်တွေကြားဒီကနေ့ထိလည်းနှစ်ဖက်စစ်ရေးတင်းမာနေစေဖြစ်တဲ့အတွက်အဲ့ဒီလမ်းပိုင်သွာလာခွင့်ကိုဆက်လက်ပိတ်ထားခံရမယ့်အခြေအနေမှာရှိနေတယ်လို့လည်းသိရပါတယ်ရှင်။ရှမ်းပြည်မြောက်ပိုင်းလာရှုမြို့အဝင်ထွက်ကိုစစ်ကောင်စီတပ်ကဇွန်15ရက်နေ့ကစပြီးတော့မြို့ဝင်ထွက်လမ်းတွေအားလုံးကိုပိတ်လိုက်ပြီဖြစ်တယ်လို့သိရပါတယ်။ဒါပြင်မြို့ရင်းမြို့ပြင်တက်စကန်တစ်တွေဆောက်လုပ်ထားတဲ့စစ်ရနေရာနဲ့ဖြန့်ကျက်ထားတယ်လို့စီးအပြင်းစင်နေတယ်လို့မြို့ကန်တွေကပြောပါတယ်။စစ်ကောင်စီနဲ့ညီနောင်သုံးဘွဲ့တို့ကြားဟိုက်ကင်သဘောတူညီမှုကိုပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကစပြီးတော့တရုတ်ရဲ့ဂျာဝင်မှုနဲ့ယာယီအပြစ်ရဆဲဖို့သဘောတူညီထားရလေဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီဇန်နဝါရီလ23ရက်နေ့ကြောင်မျိုးမြို့မှာရှိတဲ့စစ်ကောင်စီရဲ့တပ်ရင်း900တင်းနဲ့900နှစ်စခန်းကစစ်သားတွေဟာကြောင်မဲမျိုးပြမှာရှိတဲ့တန်းတက်တီအန်အန်လီရဲ့ငင်းချင်းကုန်းမှာရှိတဲ့စခန်းကိုဝင်ရောက်တိုက်ခိုက်တာဇွန်လ9ရက်နေ့မိုးမိတ်မြို့နယ်အတွင်းမှာတီအန်အန်လီတပ်စခန်းနေရာတွေကိုလေကြောင်းနဲ့ဝင်ရောက်တိုက်ခိုက်ခဲ့တဲ့ဖြစ်စဉ်တွေရှိနေပါတယ်ခင်ဗျာခေ
င်ကြီးရဲ့မနက်ခင်းသတင်းတွေကိုနားဆင်ခဲ့ကြတာပါကျမတို့ဒီစစ်စစ်နေကိုတနင်္လာနေ့ကနေစနေနေ့အထိမနက်တိုင်းတင်ဆက်ပေးနေတာဖြစ်ပါတယ်ဒီစစ်စစ်နဲ့ပတ်သက်ပြီးတော့ဝေဖန်အကြံပြုချင်တာဖြစ်ဖြစ်ဒေတာအတွက်ပြပြတဲ့နဲ့ပတ်သက်ပြီးသတင်းပေးချင်တာဖြစ်ဖြစ်ခင်ကြီးရဲ့ Facebook စာမျက်နှာမှာစာရေးသားပေးပို့နိုင်တယ်လို့ခင်ကြီးသတင်းဌာနရဲ့နောက်ဆုံးရသတင်းတွေရုပ်သံအစစ်အစစ်တွေနဲ့ဆောင်းပါးတွေကိုတော့ခင်ကြီးဝက်ဘ်ဆိုက်စာမျက်နှာဖြစ်တဲ့ www.kachinnews.com မှာလည်းအချိန်မရွေးဝေးဖတ်ရှုနိုင်ပါတယ်နားဆင်ပေးခဲ့ကြတဲ့ကျေးဇူးတင်ပါတယ်ရှင်